ရိယာတို့ကြောင့်မိမိတို့အလိုရှိရာတောင့်တအားသောမိုးမသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခတိကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်းထောင်ဝါရာကိလေသာတို့၏ချုပ်ရာငြိမ်းရာသိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဉာဏ်သို့ကျေတူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ ဘုရားတော်ဝါကြီးရှင်ရဲ့ဘုရားဝဂုတ်တော်ဝကယောဂီသူတော်ရှင်အပေါင်းတို့ခမညာမူလနှစ်ဖြာဆောင်မုတ်၄ငါးကိုညီညာဖြပြရွတ်စုံပူတော်ကြပါစို့ခမညာ ဇံကုန်တော်အနန္တနိပြည့်စုံသောမြတ်ဗျာအားပဏာယုကျုလက်စုံမိုးရွှေရှိခိုးဥခိုက်ပြီးဗျာသားတော်ကြီးအစီဖြစ်သွားတော်မူသောခြေသူတော်ရှင်အကမာပန္တိတမဟုတ်ဇာတော်ဗျာကြီး၏ခြေသူတော်ဂုံတော်ညာတော်တို့ကိုအမြဲထားဝရဥဒိမ္မာထားပြီးဇာတော်ဗျာကြီးမှပိဋကတ်သုံးဘုံကိုမွေနောက်ကြောက်ကြအနိဒါထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာ ဖျားအားပေါ်ကြဆုံးမဟောကြသောရမှုတဲ့ဥပါနေတရားအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးစားထားသလောက်ညာရောက်သလောက်ကိုတက္ကရကမတွေအကျေးဇူးပြုသွားပါမယ်။မာဒီမုတ်ချတရားမိသုံးခေါက်ပွားကြပါ ဒီမဟုတ်ခင်ညောင်းတဲ့တရားလေးတွေအချင်းချင်းခိုက်စားလိုက်ကြရအောင်ဒီနေ့1380ခုနှစ်နောင်တကူလာသံ9ရက်နေ့ဆေရတရားစကားပွဲကြလေးရက်မြောက်လာတဲ့နေ့ညပိုင်းတရားမပြောခင်ခွေးတို့ဝါဆိုမဆုခင်လေးကိုကျင်းပမဲ့ရက်20အလုပ်တရားပွဲကနေုံလာကိုနေ့အပြီးပါ နေုံလာသံကိုရက်နေ့ကိုယောဂီဆုံးဩဝါဒပေးရမှာပါနေုံလာသံ10ရက်ကနေပြီးတကလားလကွယ်နေပြီးရက်20ပါအဲ့ရက်20ကယောဂီဝင်ကြီးမရှိပါဘူးယောဂီဝင်ကြီးမရှိပါဘူးအဲ့တော့ဆုံးစေကတော့ဆုံးတကလှုပ်လို့တဲ့ပုဂ္ဂိုလ်များတဲ့ကို6သိန်းကြပါမယ်ရက်20ပဲပါတဲ့6သိန်းကြပါမယ်အဲ့တော့ဈိတ်တာတွေကအမြဲနေယောဂီတွေအမြဲနေသီလရှင်လေ မဖြစ်မနေအားထုတ်ပါမယ်။ဣရိယာပုတ်၄ပါးအပြည့်အားထုတ်ပါမှာပါ။အဲ့လိုလေအဲ့တော့ဟိုတကြီးရွယ်ဦးတွေတော့တိတ်နာနဲ့တကြီးရွယ်ဦးတော့ချမ်းပါပေါ့။သူတို့သူတို့တဏှာဝင်အားထုတ်နေခွင့်ပြုထားမှာပါ။ကိုရိတ်တာတမငါးယောက်လားဘယ်လိုလားအဲ့လိုရှိတယ်။ဒီဖွားရေးဒုက္ခတို့ဖွားကိုယ်စေကျော်တို့ဖွားညာနာတို့ဒေါကုဏလာကေတီတို့ပေါ့။အဲ့ဒီဟာတွေကြတော့ချွင်းညက်ထားပြီးတော့ကာလ ဟိုတတ်မှတ်ထားတဲ့အကြီးအတွက်ထဲကိုသူတို့မထည့်နိုင်ဘူးပေါ့အဲ့လိုတွေအခုပဲရိတ်တာတဲ့နဲ့ရွှေဘွားဝင်ညားမှာတယ်တက်ဝက်လောက်ရှိနေပြီနောက်တော့ယောဂီကတရား50ပဲတတ်မှတ်ထားပါတယ်တရား50ပြည့်တာနဲ့ယောဂီကသင်္ကေတလုံးဝပိတ်သွားမှာပါအဲ့လိုတွေဒါမဲ့ဒီနှစ်ကဘုန်းကြီးကယက်ကဟိုတာရှိလေးကိုယက်ကပေးပြီးသားဖြစ်နေတော့နောက်နှစ်နောက်နှစ်တွေတော့ဒီယက်ကိုဘယ်မှမကြွားပဲနဲ့ယက်မပေးပ
Boy, Mawan, I know women of Quim Menida, a Quim Made, or a German unit of Bogum Yadre, Dina, season Bede, or Diabueva,
ရဲ့နေစေအားထုတ်တယ်နှစ်လားအားထုတ်ရတယ်ရဲ့တူတယ်နဲ့ရဲ့ရှိတယ်ဒါတော့ပဲကွာသွားမှာပါအားထုတ်တော့ဒီတိုင်းမှာပဲအိရိယာပုလေးပါအပြီးရအားထုတ်မှာပါအဲ့တော့ဟိုတော့ကြောင့်မှလည်းနှစ်လားပဲနှစ်လားပဲနှစ်နှစ်သက်တဲ့ဝင်ရတယ်ဦးဇင်းနေအဲ့တော့နောက်တစ်ခါဇလုံးကိုလည်းဘုန်းကြီးကရွေးလွှတ်ထားတယ်အဲ့ဒီဦးဇင်းသုံးပါဟိုကြက်မှတ်ပြီးတကလားသူတို့ကျင်းပါနေမှာပါသူတို့ဒီ တရားဝပြီးမှဘုန်းကြီးကပြန်ရောက်လာမှာပါအဲ့ဒါဟောရင်းနှစ်လာပေါ်ရတော့လေယောဂီကဟိုကုရှိသလောက်ပဲလက်ခံပါဟိုကုရှိသလောက်အမျိုးသမီးယောဂီနဲ့သီလရှင်ယောဂီကတော့ဓမ္မဝိပပတ္တိက ကြံတာတော့ရဟန်းယောဂီပေါ့ရဟန်းယောဂီကလည်းဒီရိတ်တာနဲ့တောချောင်းတန်ဃာလောက်ပဲလက်ခံပါပါပြမ္ပတန်ဃာလက်မခံပါဘူးနောက်အမျိုးသားတွေကဝင်လို့တဲ့ပုဂ္ဂိုလ်တွေရှင်စီကားနဲ့ညီရဲ့လက်ခံပါပေါ့စီကားကတော့ဘုန်းတို့ချင်းမြင့်တဲ့တရားသံဃာပေါ်မျိုးကိုဒီမန္တလေးအမရပုရဟိုသခိုင်းဆိုရင်ဒီ၃ဌာနတော့အနည်းဆုံး၁၀ချိန်ဝင်မှုမှအဲနှစ်လပိုင်းတော့ဝင်းအောင်အားထုတ်ခွင့်ပြုပါပေါ့အဝေ
Muma, Wangwebiroma, who lack an auto Kaimaba. Hello, did not a genus ever a two damaja machiba boo. Two them damaja machiba, and Nalabwe, you didn't know the boy babe. Hello, Nalaba, Moenene, Pogumia, the genus ever, Jim Babi, the boy babe. Tanizen, did I may? Chimidavo, Zizin Shibare. Mogo Yogi, the Lu Ato de Ragu, that they two in at the Jambo, not a car. Pony Sana Waronga, Marborimia, the Arabiaine, Nadalu, Dana Biscama, Dreyon Sonsi, Kaka Ladonga, Tu Meshi Burali. Hello, come here, say a scambo of Yare, Pain Domanu Manuva Ubiare. To get a bomb of the region, not a lot of them, bomb on any Yare. A do loader, Nadalu, the Azagamo, but Nalava Jimbadore. Pondo le erana na la ba jinba le de lo ri a lo blao ma a yin nong a athu de twe chung a lon mi shi be me le ye shi la le kha ya tu tu tia ga swae saung twa de tabo me ne na yi shi ri athu nain twa ja de tabo do chi de a lo ri de a lo mi mi de win ya athu bo sin nwe lo de pauk mya jo tin mi de ga la pyin sin na bo lo me a lo phong lo tha ba lo yan mo ma tia bo de chi myin de ไอ้มาวิริยะมาบ่ไอ้มาอเป็ดกั่วไม่ใช่ตะเฉิ่มอเป็ดกั่วไม่ใช่เสียโลโลဝင်တဲ့ပုံကမြားလဲတပွဲအပြည့်နဲ့အတိမပြုပါတယ်နောက်မန္တလေးမှာပြီးခဲ့တဲ့ရွှေကြီးမြင့်တရားပွဲလို့ပေါင်းလက်တဲ့တရားပွဲလို့အဲ့မှာလည်းမတူအเป็ดกั่วမရှိဟိုနေ့စဉ်ရက်စဉ်တရားနာအားထုတ်တဲ့ပုံကမြားရှိရင်လဲအဲ့ဒါလဲတပွဲပြည့်နဲ့အတိမပြုပေးပါတယ်ဒါလို့ရေအဲ့တော့အဝေးကငါးဘွဲဆိုတော့လဲအလွန်ကြီးတော့
ဒီကြောင့်ရန်ကုန်မှာတပွဲကြံသေးတယ်။နောက်ဝါစုမှာတပွဲရှိတယ်။ဝါစုပြီးတော့မှဝါစုလာလာပြီးတော့တရားနဲ့ဘုန်းကြီးတို့ဝါစုမယ်။နေ့ရက်နေ့ကတော့တုံးရက်နေ့ကနေဟိုလာပြီးတော့ဆက်နေ့ရက်နေ့ဒီပေါင်းလိုက်လိုက်မှာနေ့မင်းကြီးတရားစခန်းတပွဲရှိတယ်။အဲ့ဒီမှာရိတ်သာကားထွက်ပြီးတယ်။အဲ့ဒီမှာလည်းအပြက်ကမရှိဝင်နိုင်တပွဲသတ်မှတ်ပြီးတော့ငါဘောကဒီဘောကစောင့်ဝင်တော့ပြေးတယ်။ဒ
ကျွန်တော်တို့ကဘုရားရှင်ကိုလက်ဝင်တယ်ခုလက်ဝင်တယ်ဘုန်းကြီးသွားလျာကိုလိုက်ပြီးတော့ဝင်ဥမ္မတဘောရှိတယ်ပို့ထားတာကရေမကြီးပေါ့လေဒီတရားမျိုးကနားရေဝလေးလေးအဲ့တော့ထက်ခါထက်ခါနားကြားရလေးလေးကိုကညံသားတက်လေးလေးကိုအဲ့ဒီကြိုးကြည့်လို့နေရှိတယ်ဒီတိစ္ဆာတရားမျိုးဒါပဲထက်ဖို့ပဲမလဲအတိညာကြတော့တို့တို့သွားတယ်ဆရာတော်ဖိတ်တရားနဲ့ပဲပြောကြပါစို့ဆရာတော်ဖိတ်တရားတွေကတရားတကွေတွေပ
ဒီကိုယ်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 ကိုယ
Now, two less gun, Benabo, Benaboy, Lodamara, Mashibabu, Ero, Winji Lemishio, Dama, Sonia, Julu de Bogumaro, Sonia, Chaldain, Tamatavare. A Yeda Duma, the Jijo, Dilajimaga, Luebidoma, Jane, Mieni Yogi, Mieni Dilajim, a Pimini, Adoa Maba, Polo Jeda, Akania. เนเนเตียยีวะโหลนี่ดิเรเอ้อตะหลอกเดฏิปยุคดิตาฮ้อจั่วซุ้มมาบินเนจาเรกะตะกะเรมะทูจาจินญาโหอเวลอแลพ่อนี่มาตรุตะซี้ทอดปานะก้องนาชีดาเวลูกะจูมะนับโหตะหลูดิตุ๊มะยีดาดิตงซานจีไดยินติลาชินตะบาเรเนสะกานตะโบลงตาวอยู่ตะมาจั่วซองตวาละอลูกานะตูเวโหยะวะซะคองซองเนเลตีมานเนเลตูเวอะหลูดิตาฉิจุโหกองเน နောက်တချို့ဝေယဝိဇ္ဇလိုရတိတ်တိသိသိညင်ညင်တက်တကလေးတွေတလူတွေဘုံတို့ရိတ်တာကဒီဘွားတော်မှာဆိုလို့ဘောတာရွှေဘွားဝင်တောင်းယူတော့ရွှေဆောင်နေကြလို့ကြမ်းတဲ့ကြားဘွားတွေရိတ်တာတိလာရှင်နေပါလေတလူတွေအဲဆုညာဘောလို့ရိုက်လို့တကားတယ်တလူတွေမဖြစ်တင်မှုပေါ့ဒါတရားမကိန်းတဲ့အခြေအနေတွေပြရတာပဲဒါမို့ရိတ်တာတော်မှာနေပြီးတော့မှတရားနဲ့ပူဝေးနေရတာတွေကတွေ့တွေ့နေရတယ်ဒါလို့မဖြစ်တင်မှုပေါ
ကနာကခေါ်ဆုံးမနဲ့ဆုံးမတယ်ဆိုတာကအပြစ်ရှိလို့ဆုံးမတာနောက်ဒီပြင်မျိုးအလားတူထပ်ပြီးတော့မကျွလွန်နဲ့မကျွလွန်မှာတဲ့ငါဆုံးမတာတလူတွေသူတို့ပန်းလေးနဲ့ပေါက်နာမဟုတ်အဲ့ဒါသူတို့ကဟိုဆုံးမတော့ခဏလေးပဲအဲ့ဒါမျက်မှောက်ရှိပဲကြောက်ရှင်အောင်ဆောင်းနေကိုယ်ရကြထင်ရဆိုင်ရတဲ့ဘောကြီးတယ်တလူတွေနောက်အဲ့ဒီလူတွေမဖြစ်အောင်လို့မဖြစ်မနေဝင်ရမှာအဲ့လိုတွေ တရားရင်းနဲ့ပတ်တဲ့ဘုံတော်နည်းနည်းတင်းတင်းကြပ်ကြပ်ပဲအဲ့တော့ရက်ဆောင်သွားမှာအဲ့တော့ချွင်းချက်ထားပြီးတော့မှဘသူတော့ဘဲဝါတော့ခွန့်လို့နေမှာမဟုတ်ဘူးအဲ့ဒါလေးတော့ရှိပါတယ်နောက်ဘုန်းကြီးဓမ္မသီရိယအဲ့ဒါယနေ့ချိန်ထိ900နဲ့နှစ်ဆူဆွန့်သွားပြီအဲ့တော့980ဘုန်းကြီးပြောလို့အားကောင်းသွားပြီဘယ်တော့စာအုပ်ထွက်ပြီးသားတော့မကြခင်ကုန်သွားမယ်လို့ထင်တယ် ဒီလိုတွေရန်ကုန်က86ရာကတော့၄၈၈ခုနဲ့ဘုံကြီးပြန်လာခဲ့တာခုဒီရောက်တဲ့ရက်ကသာပြီးတော့မဒီနေ့ထိနောက်တော့16သူရရပြီပေါ့နောက်တော့လာလက်တနေကြာလာတာရှိသေးတယ်အဲ့လိုတွေအဲ့တော့စာအုပ်ထွက်ပြီးသားဆိုလို့ရှင်အားလုံး600နည်းနည်းလေးတော့ရော့တယ်600မှာပြည့်တာကိုအဲ့ဒါကုန်သွားရင်လုပ်ငန်းနည်းနည်းလေးရပ်ဆိုင်သွားမယ်သဘောရှိတယ်အဲ့တော့အတန်တော်တရားတွေကို ကိုကနဲ့ကိုပြန်ပြီးတော့လက်ရည်မှုနဲ့တာဝန်ယူတော့ကူကြပါကိုကူပြီးတော့မှအမမပြန်တိုက်ဆိုင်စစ်ဆေးပေါ်ပြီးတော့မှဟိုအမကျင်းသွားပြီဆိုလို့ရင်ဟိုအချောကူပြီးတော့မှအချောကူပြင်ကြောက်စားသမားပေးလို့ရသွားပြီပေါ့အဲလုပ်ငန်းလည်းပတ်မှုနည်းနည်းလေးတော့နေသွားမှာပေါ့အဲ့လိုတွေအဲ့တော့အကုန်လုံးတော့ဟိုပြည့်တုံအောင်တော့မဖြစ်မနေရေးမဲလို့တော့သိကူထားတာပါပဲ တယ်လို့မနေ့ကဟိုဆရာအောင်မှာများလာကြတော့သွားတယ်သူလည်းအဲ့ဒါလက်ရင်းနဲ့ဝိုက်ကူပြင်လိုက်တာတဲ့အဲ့လိုဈေးနာရှိတဲ့ပုံကမျိုးများများပေါ်နေကောင်းတယ်ဆရာကူတော့ဆယ်ပုံပြီးတာပေါ့တယ်လို့ဒီလူတရားကိုရှိလို့ရှင်တဲ့ဒါပုတ်ရတရားပြီးသွားတာပေါ့တယ်လို့အဲ့ဒါစာအုပ်ထွက်ပြီးသားကဟိုစာအုပ်မထွက်သေးတော့ကနောက်တာပုတ်ရခွန်900လောက်ကျန်သေးတယ်900တောင်းနည်းနည်းကျော်သေးတယ်ဘာကြောင့်ရန်ကုန်မဟု
Mandali Landonga, or Jonga Ujo Dena, Jose Naga, Bosone, the Lodi, do not your tongue out, Oshiri, the Lodi, Era Ponya, Kodia, she a town door, and the Domo go on, Majina, and Metalosian, and Tusia Mayana, and where the Tatar Ni Nigia Mabo, the Ludana di Mogodana, Mogodana Romasina, she the Bogos and Oda, or don't do any other Jamashi Babu, Ponda Leda, Joko Zibade, Loda Mamoda. กูแลดีเตียเนี่ยตุ้ยพี่แล้วมาดีฉินนี่ดีดีฉินนี่ตองเด่นนี่ล่ะกูดีบองยောက်ล่ะดีฉินนี่ตองเด่นนี่ล่ะกูติโลดิเออเนาะถ้ากูโหลเวตุ้ยจ๋าแม้ส่งญาแม้ดีเตียเนี่ยตุ้ยจ๋าส่งญาแม้ปกโหลเลยจีตุญาเสร็จอลาล่ะเนี่ยดีตานรออดุ้งฉิเด้ญาดาเนี่ยฉินี่อุ้มมาเวติโลดิเออตะชาเตียฤกวยเปี่ยวละกะอี้ไม่อยู่ดีเตียเตียกวยเปี่ยวตัวเอง
ပါလုံးနေနေနိဗ္ဗာန်တော့မရောက်နိုင်တော့ဘူးဦးနာတိတို့တဲ့နိဗ္ဗာန်တော့မရောက်နိုင်တော့ဘူးဒီလိုတွေအဲ့တော့ဒါနာတွေဟိုဒါနာတွေတခါတည်းဘယ်နှကဘာဆက်ပြူနေလို့ဟိုနေစေရဲ့ဆက်ဟိုသဘူတွေမိကိုတဲ့အောင်သမီးချောင်းစီလူနေလို့နိဗ္ဗာန်ရောက်သွားတယ်လို့မှမရှိတာကိုအဲ့လိုတွေခမဲကြီးတို့ကိုရင်ကိုကိုဒီကိုဒီလူဘူးပိတာပုဂ္ဂိုလ်တွေသဘူတွေမိကိုတဲ့အောင်သမီးချောင်းစီအကုန်လူဘူးပိ
อุณาเตนอุณาเตเรเวอยู่ไปนี่มาเวนอกก็ตีละฤบะนะกะวาเสร็จสอดดีโตอุณาเตนดั่วตัวเนี่ยนิพพานยောက်ยูท้องมามาไม่ใช่หรอกสอดเดสอดดีปูละบิดิโลดิสอดดีปูละบิสอดดีปูเรด้วยดิโลบัวก้องนี่มาดิโลอยวยยောက်ดูละเมอะเสชินจะหรอบ่ดิโลดิตู้โตตีละก็แลไม่ถูกเอซีรนากันเนี่ยมาบ้าเนี่ยจังเนาะตัวแลไม่ถูกอุณาเตมาเวล้างซงมาเลยตู้อยู่ไปอ่ะเนี่ยอุณาเตลุ่นถั่วไม่ทวนไหน แต่ดูดิอเปรีบาเลยชอบเพียงมาเปลี่ยนไหนมูอไคตันอเปรีบาเมียวจ้าท่าไหนอยู่เนี่ยแหละแต่ดูดิตมท่าแหละดีใจไหมเออตมท่าดิบรรณกบาลเศร้าเศร้าดีลูกก้องเงินมีชูเลยสามเป็นยี่ตะโกนเนี่ยเบลูเป็นปีตรงดีไปไหมเลยเชี่ยกว่าดีแต่นอกกบาลเลยเบลูเป็นดูอยู่มีเป้าเลยอเป็นยี่ตะโกนเนี่ยปีตรงดีไปไหมเลยปีตรงอ๋อท่าเมียวดีไปไหมเลยอุณาดิลดเนี่ยในบางยอดดังเราท่องมาไม่ใช่หรอกูแต่ดูดิอเป็นยี่ตะโกนเนี่ยปีตรงลูกนะในบางย
Una de Mlubu, Dame, Dana, Dia, Dila, Dia, Dama.